ယေရှုက तू ကယ်တင်တဲ့အခါမှာ तू ကတိုးတွေကိုအသက်နဲ့ပြည့်စုံစေဖို့ရန်အတွက်လာတယ်လို့ပြောတယ် abundant life ကိုပေးဖို့ရန်အတွက်လာတယ်ကျမတို့ဘုရား abundant life လို့ခေါ်လို့ရပြီလားအခုအသက်နဲ့ပြည့်စုံတဲ့အသက်တာလို့ကျမတို့ခေါ်လို့ရပြီလားအချို့လူတွေ abundant life လို့သာပြောပေမဲ့ poor life ထဲမှာသွားနေစေပဲခုချိန်ဒီစင်းရဲတဲ့ချိန်တွေမှာဆက်သွားနေစေပဲစင်းရဲတဲ့အချိန်တွေထပ်ပိုးဆိုးတာစင်းရဲတဲ့အတွေးခေါ်ထဲမှာသွားနေစေပဲအချိန်တွေစင်းရဲတာထပ်ပိုးဆိုးတာစင်းရဲတဲ့အတွေးခေါ်ဖြစ်တယ်မိတ်ဆွေတဲ့အတွေးခေါ်ပြောင်းလဲတဲ့အချိန်တွေပြောင်းလဲလာနိုင်သေးတယ်ကျမတို့ရဲ့အတွေးခေါ်ပြောင်းလဲကျမတို့အချိန်တွေပြောင်းလဲလာမှာအမေပေါ်ဝမ်းနေစရာကောင်းတာအတွေးခေါ်ကပါစင်းရဲနေအမြေကြီးကကျမတို့လာတယ်ပြီးရင်ဘာမှမသုံးရပဲပြန်သွားမြေကြီးကိုလာပြီးတော့ကျမတို့ပြန်သွားတဲ့အခါမှာဘာမှမလုပ်လိုက်ရပဲဒီနေ့ဟိုဟိုနဲ့ဒီဓာလေးပဲလုပ်ပြီးတော့ကြီးမားတဲ့အိမ်မက်တွေလည်းမမက်ကြီးမားတဲ့အရာတွေလှုပ်ချင်စိတ်လည်းမရှိကြီးမားတဲ့အရာတွေတော့ခြေလန်းလှမ်းမယ်ဆိုတဲ့အရာမရှိပဲနဲ့ပြန်သွားမယ်ဆိုရင်တော့တိတ်ကိုဝမ်းနေစရာကောင်းတာဖြစ်တယ်အခန်းကျင်းလေးထဲမှာပဲနေပြီးတော့ဘေးမှမရောက်ဘူးပဲဘေးကိုတွားလို့တွားရမယ်မှန်မသိခဲ့တဲ့လူတယောက်လိုမျိုးကျမတို့ဘဝမဖြစ်ပါစေနဲ့ကိုနေထိုင်နေတဲ့ပဝင်းကျင်လေးထဲမှာပဲနေဒါကိုပဲသိဒါပဲလုပ်ရမယ်လို့ထင်ပြီးတော့ညီကြီးပေါ်မှာနေပြီးပြန်သွားတဲ့သူမဖြစ်ပါစေနဲ့ဖခင်ခင်ကျမတို့ကိုကြီးမားတဲ့အကျင့်စီတွေနဲ့ခေါ်ထားတာဖြစ်တယ်အာမင်အဲကြောင့်အာဗြဟံကိုဖခင်ခေါ်တဲ့ခါဒါကြောင့်ဒီလိုပြောတာဖြစ်လိမ့်မယ်မင်းနေတဲ့ပြည်နဲ့ထွက်ခဲ့မင်းမှာပဲစနေအဲ့ဒီအတွေးခေါ်အဲ့ဒီနေရာတော့ပဲမင်းမြင်ပြီးဒီထဲမှာပဲဟောဘာဖြစ်လဲသူနေနေတဲ့မြို့ထဲမှာပဲဆရာကြီးလောက်ပြောဆက်နေနေပါဘုရားသခင်ပြောခမခမထွက်ခဲ့ထွက်ခဲ့အဲ့ဒီအဲ့လောက်ပဲငါမင်းကိုပေးချင်တာမဟုတ်ငါပေးချင်တာလူမျိုးကြီးကိုပေးချင်တာဆိုတဲ့မင်းအားဖြင့်လူမျိုးတကာကောင်းကြီးရတဲ့ဘဝမင်းသွားချင်တယ်ဆိုနေတဲ့နေရာတွေထွက်လာဖို့လိုတယ်အခန်းချင်းလေးတွေကနေထွက်လာခဲ့ပါကျမတို့ထင်ထားတဲ့ကဘာတွေကနေကျမတို့ခဏထွက်လာဖို့လိုတယ်ကြည်ဖို့လိုတယ်ဘုရားခင်ကြီးမားတဲ့အရာတွေငါတို့အတွက်အိမ်မက်တွေရှိရစပြီးတော့ God size dream လေး dream လို့ပြောရင်တော့လိုလာပြီဘုရားသခင်ရဲ့ size လောက်ကြီးမားတဲ့အိမ်မက်တွေကျမတို့စမှတ်ဖို့ရင်တော့လိုတယ်အဲဆင်းရဲတဲ့လူတွေမှာအများတန်းအိမ်မက်မရှိသူတို့မက်ရင်လည်းအိမ်မက်ကသိသိလေးမိတ်ဆွေကိုဘုရားသခင်ဟာကြီးမားတဲ့အိမ်မက် message နဲ့ဆိုတာကိုနားလေစေချင်တာဖြစ်တယ်ကြယ်လို့တင်ဆက်ပြီးတော့ဆင်းရဲတဲ့ဘဝမှာသွားချင်နေဆိုရင်သဘောပါပဲကိုယ့်ရဲ့ဝေးချေပါမှုနဲ့ပဲကိုယ်ပဲဖြစ်တယ်ဘုရားကတော့လူတိုင်းကိုအောင်မြင်နိုင်တဲ့ potential အားလုံးထည့်ပေးပြီးသားပဲ။ဒါပေမဲ့အချို့လူတွေကတော့စင်ရဲခြင်းကိုပိုချစ်တယ်။စင်ရဲတဲ့စိတ်ဓာတ်ကိုပို့ပြီးတော့ဖတ်တွေ။စင်ရဲတဲ့စိတ်ဓာတ်ကိုပို့ပြီးတော့ကာကွယ်ထားတယ်ဘဝမှာ။နော်ချမ်းသာဖို့ရန်အတွက်ဘုရားကတင်ပေးတဲ့အရာတွေခံယူလို့စိတ်သိမရှိရအဲ့ဒီခါမှာတော့ဒီဘဝမှာပဲဆက်နေရ။ဒါလည်းကိုယ့်ရဲ့ရွေးချယ်မှုပဲ။ဘုရားလည်းရွေးချယ်မှုပေးတယ်။ကျွန်တော်တို့လည်းရွေးချယ်ခွင့်ပေးပါတယ်။အာမင်။မိတ်ဆွေဆက်နေခြင်းလည်းဆိုတော့သဘောပါပဲ။ဒါပေမဲ့ဘုရားသခင်ဟာမိတ်ဆွေကိုတော့ကြီးမားတဲ့အမှုတွေကိုပြုနိုင်တဲ့သူဖြစ်ဖန်ဆင်းထားတယ်ဆိုတော့နားလေစီချင်းစဉ်းစားကြည့်ပါဖယားကိုမတိတဲ့လူတွေတောင်မှကြီးမားတဲ့အိမ်မက်တွေမတ်နေရဆိုရင်ဖယားကိုတိတဲ့ကျမတို့ကပို့ပြီးအားကြီးစွာမတ်တင်နေမဟုတ်ဘူးလားအာမင်ကျမတို့ရဲ့အထင်းမှာတန်ရှင်သောဝိညာဉ်တော်နေထိုင်တာဖြစ်တယ်ဘယ်နှယောက်သိလဲကျမတို့ကဝိညာဉ်တော်ရဲ့ဗိမာန်တော်ဝိညာဉ်တော်ရဲ့ဗိမာန်တော်လို့ကိုကိုကိုပြောတယ်ဆိုရင်ကျမတို့ဒီဝိညာဉ်တော်ဖယားသခင်ကျင်းဝတ်တဲ့နေရာဖြစ်တဲ့အတွက်ကြောင့်လို့ပို့ပြီးတော့မှ creativity တွေရှိသေးတယ်အချို့စဉ်းစားတယ်ငါလည်း Elon Musk ရဲ့သားဖြစ်လိုက်ရင်တော့ပိုကောင်းမှာငါသူ့အမွေတွေချက်ချင်းရပြီသူ့လိုမျိုး genius ဖြစ်တဲ့အရာဟာလား genius လို့ခေါ်တယ်လေနော်ဒီလိုမျိုးဖန်တီးနိုင်မှုစွမ်းရည်မြင့်မားတဲ့လူတွေ genius ဖြစ်တဲ့ DNA ငါစီမှာရရင်ရလာမှာမိတ်ဆွေသိလား Elon Musk ကပို့ပြီးကြီးတဲ့ဖခင်သခင်သားဖြစ်တဲ့တဲ့ဖခင်သခင်ကျွယ်ဝခြင်းရှိသမျှလေသင်နဲ့ဆိုင်တယ်ဖယားသခင် creativity ရှိသမျှကလည်းသင်နဲ့ဆိုင်တယ်ကျမတို့ DNA ထဲမှာခုတ်လုပ်ပေးပြီးသားဖြစ်တယ်ကျမတို့အားလုံးက DNA တော့ရှိကြတယောက်နဲ့တယောက်မတူဒါပေမဲ့မိတ်ဆွေတိလားကျမတို့က very creative ကျမတို့အားလုံးကဖန်တီးနိုင်တဲ့စွမ်းရည်နဲ့ပြည့်ဝကြတဲ့လူတွေကြီးပဲဒါပေမဲ့ကျမတို့ limit လောက်ခံထားတာကိုယ့်အကူကန့်သက်ထားတာပတ်ဝန်းကျင်ရဲ့ကန့်သက်မှုတွေလက်ခံထားတာဘသူမှလည်းညှိုးတိုးလို့မရတနေ့မှသွားပြီးတော့ကိုတော့သူကကျမကိုကန့်သက်ခဲ့လို့ကျမမလုပ်ခဲ့ရနော်ဖယားသခင်ကျမတို့အားလုံးကိုရွေးချယ်ပိုင်ခွင့်ပေးတယ်။ဘသူကမှတင့်ကိုကန့်တက်လို့မရဘူး။တင့်ကိုတင်ကလွင်ရင်ဘသူကမှကန့်တက်လို့မရဘူး။ကျမတို့ထဲမှာ DNA ရရှိပြီးသားပဲ။ဖခင်ရဲ့ဝိညာဉ်တော်ကိုယ်တိုင်ကကျမတို့ထဲမှာကျင်းဝတ်တာ။ထိုဝိညာဉ်တော်ကကျန်စီသက်ဆွမ်းနိုင်သောဝိညာဉ်တော်လို့ပြောတယ်။ hallelujah ။ထိုဝိညာဉ်တော်က spirit of wisdom ပညာကိုပေးသောဝိညာဉ်တော်ဖြစ်တယ်။ဘယ်နှယောက်သိလဲ။သင်ရှင်သောဝိညာဉ်တော်ကကျမတို့ကိုပညာပေးနိုင်တယ်။ရှောလမုန်လိုမျိုးပညာတွေဖခင်ကပေးနိုင်တယ်။
ရှောလမုန်လိုမျိုးကဘာမှာအချမ်းသာဆုံးပုဂ္ဂိုလ်တွေလဲဖြစ်လာစေနိုင်တယ်ကျွန်မယုံကြည်ရယ်ယုံကြည်သူတွေထဲကနေကဘာအချမ်းသာဆုံးတို့သူတွေလဲပေါ်လာမှာဖြစ်တယ်အခုလိုလိုစေတော့သူကအချမ်းသာဆုံးကနော် Elon Musk ပေါ့အခုလိုလိုစေမှာနော်သူကတော့ယုံကြည်သူမဟုတ်ဒါပေမဲ့ကျမယုံကြည်တဲ့ရက်မှာတော့ဘုရားသခင်ကကြွေးဝါခြင်းကိုသူ့ရဲ့လူတွေကိုလွှဲပေးမယ်လို့ပြောတဲ့ဂရီတော်ပြည့်စုံလာအောင်မယ်အာမင်အဲ့ဒီမှာမိတ်ဆွေပါပါစေကြွေးဝါဖို့ရန်တဲ့ဘုရားခင်မိတ်ဆွေဘိတ်သိပ်ပါစေအဲ့ဒီတော့အိမ်မက်ကြီးကြီးနဲ့မတ်တဲ့သူမိတ်ဆွေဖြစ်ပါစေကျမတို့ရဲ့ထဲထဲမှာသစွမ်းနိုင်ခြင်းကရှိပြီးသားပဲဘုရားကရှောလမုန်လိုမျိုးလူကိုချီးမြှောက်အသုံးပြုတယ်ကပ္ပအချမ်းသာဆုံးပညာအရှိဆုံးအတိုင်းတိုင်းအပြည့်ပြည့်ကလူတွေကလာပြီးတော့သူ့ကိုကြည့်ရဆိုရင်အဲ့ဒီရာကျမတို့အားကြရမယ်အားကြဖို့လို့ရကျမတို့အားကြလိုက်ဆင်းရဲတာပဲကျမတို့ကတော့တော့အားကြအဲ့ဒါဘာဖြစ်တာလဲမသိအားကြမယ်ဆိုလို့ရှိရင်ရှောလမုန်ကိုဖျားပေးတဲ့ကောင်းကြီးမျိုးအားကြပါပြောပါအောင်ငေါ့ဖျားအခင်ရှောလမုန်လိုကောင်းကြီးပေးမယ်ကြွယ်ဝတဲ့သူဖြစ်လာမယ်ပညာရှိတဲ့သူဖြစ်လာမယ်ဟာလေလုယာအဲ့ဒီအားကြပါတောင်းတပါဖြစ်လို့ရဆန္ဒရှိပါမိတ်ဆွေပြီးတော့ကျမတို့ကယေရှုရဲ့မိတ်ဆွေတွေဖြစ်ပါတယ်ယေရှုကကျမတို့ကိုမိတ်ဆွေလို့ခေါ်တယ်။ခမီးတော်ထဲမှာကြားသမျှကိုလည်းကျမတို့ကိုပြောအောင်မယ်လို့ပြောထားတယ်။တင်းအမရှိမရောဘယ်သူကရှေ့ရောက်မှာလဲ။ကျမတို့သာတကယ်နားထောင်မယ်ဆိုရင်ကျမတို့သာတကယ်လို့စင်းရဲတဲ့အတွေးခေါ်ရထွက်လာမယ်ဆိုရင်မအောင်မြင်နိုင်စရာကြောင့်တင်းမှမရှိပါဘူး။တင်းအောင်မြင်နိုင်တယ်။တင်းကကောင်းစားနိုင်တယ်။ဖခင်တင်းကိုအသုံးပြုနိုင်တယ်။ဖခင်ရဲ့မိတ်ဆွေအာဗြဟံအရင်ချမ်းသာရှင်ပြန်နေရတာမှပြန်ပြီးတော့သူ့အားကြရတယ်ဖခင်မိတ်ဆွေဤစချမ်းသာရှင်ဘုရင်ကပြန်ပြီးတော့အားကြရတယ်။ဖခင်မိတ်ဆွေတွေကြွေဝခဲ့တဲ့သူတွေဖခင်မိတ်ဆွေဖခင်အထူးမျက်နှာသာပေးတဲ့သူတွေဒီကာလမှာလည်းအဲ့လိုလူတွေဖခင်ဖြစ်စေချင်။အာမင်။ဒါမဲ့ကျွန်တော်တို့စင်ရဲ့ချင်းအတွေးခေါ်တွေကထွက်လာဖို့လို့ကိုယ့်ကိုစင်ရဲ့သားတယောက်လို့မတွေးနဲ့ဘူး။ကိုယ့်ရဲ့အနာဂတ်ကိုစင်ရဲ့သားတယောက်လို့မစဉ်းစားနဲ့တော့။